ခဏလေးတော့ကိုကကျပြန်ရှင်ရတာမလို့ပါခင်ဗျာနော်ဈေးတန်လေးငါကြီးလို့လည်းပေးတာလည်းမနဲပါမှဆိုးတယ်ကွာအဲ့ဒီလိုခင်ဗျာနော်ဘာရအောင်တထောက်ထားတာမနည်းဦးနော်190ဟာ190ကံကားကြီးကို150ပြီမှာမင်းကိုနေတိုင်းမြင်နေရဆိုတော့ကွာအခုမင်းကိုခင်ကျင်တဲ့စိတ်တွေ80နဲ့စိတ်တွေပေါ်လာတော့ကိုညီစောလေနော်ညီမြင်နေကြဆိုတော့ဈေးကပိုပေးပြီးသွားတာသိမလားကိုရီးယားမင်းသားညီလေးတွေညီလေးတွေဒီမှာလဲရှင်းမှာရှင်းမှာတယောက်ပြောက်သွားတယ်ပြန်သွားရင်ဟာတယောက်ကဟိုရောက်သွားနော်ညီလေး190လှတယ်ခွေဒီမှာပယ်လဲမိုက်တယ်နော်ပေကော130 130ပါနော်130ပါနော်ခရစ်စီရရှိရင်တော့130စီးတယ်ခရစ်စီရပြောရင်ဒီနေ့မလားလေဒီနေ့900ပြောရင်ဒီနေ့900လောက်မေးမယ်အနာတစ်ချက်ကြည့်အောင်အတူကချက်ပေါက်ကိုလားမယ်ဆိုတာဟိုနားမလည်လို့နေပါတိလားမတိလို့နေပါနော်ဟုတ်လားကိုရံအကိုယူမယ်လေအကိုပေးလိုက်ကိုရံအောင်ပေးလိုက်ကိုရံအောင်ပေးလိုက်ပါခုနဖြောက်လိုက်တော့ဖြောက်ပြီးတော့ပြီကိုဖြောက်ဆွဲဖြောက်လိုက်တော့ဒီမှာရပြီနောက်ကြောက်ကြည့်မယ်လို့ပြောတာကိုရံအောင်ခုနလေးကျွန်တော်တို့ဟွာလေးပါပစင်းရင်ခွဲလေးเนาะကျွန်တော် website ပေါ်မှာတက်နေတဲ့အယောက်ကလေးပါ9000တန်လေးပါเนาะကိုရံခေဒါလေးက600ခေါ်တယ်600ခေါ်တယ်900လောက်မှဖြစ်မယ်နင်းနီးပြောပါ300အောက်ရမလား300အောက်ဘလောက်မှဖြစ်မှာလဲ300အောက်မနည်းဘူးဟမ်300တော့မနည်းဘူးဗျပေးချင်ရမလား180กว่าล่ะเท่ามาเลยเออ300เออครับเราไม่อยากเราไม่เอาแล้วมันกูเอ๊ะพี่อ่ะกูเรา180เราเมียนเซไปล่ะกูรู้ไปได้ซีนเนี่ยกว่าไว้เลยน้าเลยไปเราจะกูไม่เมียนเนี่ยกูไปได้เลยเนาะดีอ่ะกูปลาหลอกซีมาเลยไม่ซีได้ไม่ขึ้นได้ล่ะเว้ยล่ะဟုတ်လား180ကျွန်တော်180ဆိုင်ရပါ။ညာ100နဲ့အနှုတ်ရှိတာပေးလိုက်မယ်ကြားရတာ။180ပေးတာလေဘုရား180ဆွဲတော့ဘန်းနာတာလိုက်တော့လေနော်။ Okay ပါလိုက်ထည့်ရနေခုလိုမျိုးကျွန်တော်မဖြေနိုင်နဲ့ကျွန်တော်မဖြေနိုင်တဲ့ comment လေးတွေတီးပြီးသားတက်ပြီးသားကျွန်တော်ရဲ့အမြဲတမ်းထာဝရထားဝစဉ်လိုက်ကိုဝင်ရောက်ကြည့်ရှုအားပေးနေတဲ့မိတ်ဆွေတွေကပြန်ဖြေပြီးတဲ့အတွက်ကျေးဇူးကပါပါတို့ကိုနော်ဒီနေရာနေ့ကျေးဇူးရန်တင်ရှိပါကြောင်းကျေးဇူးတင်စကားလေးနဲ့နော်ကျွန်တော်တို့တကယ်စုမကောင်းလေးတောင်းပေးပါတယ်နော်ကိုလူလိုက်မှာမဟုတ်ပဲဒီမှာပါလို့ရဒီမှာဝင်နေတော့စတော့မရှိဘူးနော်ဒီမှာတော့စတော့မကြအောင်ဗျအခုဒီနေ့အခုကျွန်တော်ဒီနေ့10ခုဝယ်ရတယ်ဒါ10ခုလောက်လိုက်မှာပဲတခါလေးရောင်းပေးလိုက်တာပါနော်ပြီးတော့ဒီကြောက်ကခွင့်ကျွန်တော်တိတ်180ပေးလိုက်တယ်ကျွန်တော်တန်းတိုင်းတိတ်100ရောက်သွားတယ်ပေါ့တိတ်100နဲ့ရခဲ့ရင်တော့မှကျွန်တော်ယူမဲ့အမြတ်က9တိတ်10တိတ်ထပ်မပို့ဘူးဗျ9တိတ်6တိတ်9တိတ်10တိတ်ဒီလောက်ပဲယူမှာ200ဝယ်တဲ့ကြောက်ကိုပေါ့နော်အပြင်မှာလာကြည့်ပြီးတော့ဝယ်ခြင်းနဲ့ဆိုရင်တော့တကယ်လို့စတော့ကြံခဲ့လို့အပြင်မှာကြည့်ဝယ်မယ်ဆိုရင်200ဝယ်တဲ့ကြောက်ကအဲ3450မမြင်ရင်ကျွန်တော်မရောဘူးအပြင်မှာလာဝယ်မယ်ဆိုရင်တော့ကိုတို့ရဲ့အပြင်မှာကြည့်မယ်လာကြည့်ပါကြိုက်တယ်လို့ဆိုရင်တော့ကျွန်တော်က108ဒိန်တရား sorry 208ဒိန်205ဒိန်206ဒိန်နဲ့မရောပါဘူးနော်230ဒုံမုံ240ရမှရောင်းပါအဲ့ဒီလိုပါနော်ဒါကဘာလို့ဖုန်းထဲမှာအမျက်လျှော့ယူပေးရလဲဆိုရင်ဖုန်းထဲကယုံကြည်မှုနဲ့ဝယ်တဲ့အတွက်ယုံကြည်မှုကိုကျွန်တော်တို့ကပြန်ပြီးမှကျေးဇူးဆက်တာကျွန်တော်ယုံကြည်မှုကိုပြန်ပြီးမှတန်ဖိုးထားတာအဲ့ဒီလိုသဘောနဲ့သွားပါတယ်နော်စီကြည့်ပြီးတော့လုပ်လေငါ့ဝယ်အရင်အကိုပြောတဲ့စီရကိုကြွားတယ်ကျွန်တော်မမြင်ဘူးမမြင်ဘူးနော်တင်းတရား80စီးမယ်တပွင့်ကို60လောက်ပဲကြာမယ်တပွင့်ချင်းဝယ်တော့မရအောင်โอเคနော်စီးရင်တော့ရရင်တော့မင်္ဂလာပဲတင်းတရား80အနာစာရှင်းအရောအကလာတော့အဝါကြီးဖြစ်တယ်မမဆော့ဆော့ရှိတယ်နံပါတ်တစုံစုံလိုက်ပါကွာစုံလိုက်ရမှာပါလက်ဆွတ်တကွင်းအခုကဘယ်လောက်ပါလဲ300ရမှာပါ300ပါလဲလက်ကောက်လေးကြည့်ပြီးအားလုံးပြည့်ကြည့်ပေးမယ်နော်လက်ကောက်လေးကြည့်ပြီးအားလုံးပြည့်ကြည့်ပေးပါမယ်နော်ရောင်းမှုလို့ဆိုပြီးအေးဒီမှာဟုတ်ပြီ
တဘောအဲ့ဒီလိုဖြစ်တတ်ပါတယ်ကျွန်တော်ကကို့လိုက်ထဲမှာကို့ဖုံးထဲမှာပို့တက်ပြီးမှဒီကျွန်တော်ရှိမှကျရင်3 4 5ယောက်ယောက်လည်းဖြစ်ဖြစ်တတ်ပါတယ်နော်ဒါကတော့လိုက်မှာဝင်နေကြချားလိုက်ဆိုတော့ဆေးတွေမှာဝင်နေကြမယ့်ဆိုရင်ဆိုတော့သိပါတယ်နော်ဒါလေးဘယ်လောက်လဲတခွင်းတခွင်းဟုတ်တခွင်းဟုတ်ပါတော့500ဟဲ့လက်တော့ခေါင်းစစ်ပဲနော်ခေါင်းစစ်ပဲဘိုင်းတောင်းဝင်းပြောတောင်းဝင်းဘယ်လောက်လဲတောင်းဝင်း500ဟုတ်ပါမေတုံးဝင်း900အောက်ပေါ်ဟာမင်းကလေညီပါပြောတာအဲ့ဒီကညီတုံးဝင်း900အောက်ကြိုက်တယ်ဟောတယ်ကိုတုံးဝင်း900အောက်ကောင်းကောင်းကြိုက်တယ်ဟာညီဟောပါပါတော့ပါတော့ပါကောင်းကောင်းကြိုက်တယ်ကိုခုံလေးတွေကိုတော့ကိုမင်းကဘယ်မှာပြရလဲဟုတ်တယ်ဟုတ်တယ်ဟုတ်ပါဟုတ်ပါပြီတုံးဝင်း900အောက်ကောင်းကောင်းတက်ကတော့ကိုမင်းကြည့်လားဟုတ်လားမိုက်တာပေါ့ဝက်ဆိုက်ကြီးရေနော်ငါကို60ငါကို60တခုအား60 6တက်ပါလားအဲငါကို60ပါပဲနော်ငါကိုချွတ်ချော်တော့ငါကို60ကနှစ်ပွင့်60 6တက်ကတစ်ပွင့်ဆိုင်ကြီးမကြမ်းဆိုင်ကြီးပြပါရနော်ဒီလိုရချင်းမဲ့မရဘူးကွာလေဘာလို့ဈေးကကျွတ်တက်နေတာလည်းဖြစ်နေရလဲအခုဟုတ်ကဲ့ပါဟိုကဲအဲဈေးကလေဟိုတော့ဖတ်ဖြစ်တဲ့သူတို့ပြီးရင်ကျွန်တော်แชร์တဲ့သူတို့ public ကနေဒီကျွန်တော်ရဲ့ like ကနေတိုက်ရိုက်ကြည့်တဲ့လူတွေကပို့ပြီးတော့ဈေးကျွန်တော်ပြောတဲ့စကားကိုဟိုအခုတို့အရောက်ပေါင်း900ကြည့်ရဆိုရင်အရောက်300လောက်ကကျွန်တော်ပြောတဲ့စကားကို5စက္ကန့်လောက်မြင်ပြီးကြားရတယ်တချို့200လောက်က3စက္ကန့်လောက်မြင်ကြားရတယ်တချို့အဲ100လောက်ကတိုက်ရိုက်ကြားရတယ်တချို့100လောက်ကနောက်ပါနောက်ကြမှာကျွန်တော်ပြောပြီးတော့ကြာမှကြားရတာမျိုးရှိတယ်နော်အဲ့ဒီလိုရှိပါဗျာဖုန်းပေါ်မှာလည်းမူတည်ရဗျာပြီးတော့ကိုတို့ရောက်ရှိနေတယ်တုံးနေတယ် network line ပေါ်မှာလည်းမူတည်တယ်လို့ဖုန်းပေါ်မှာမူတည်ရဲ့ near data နဲ့လည်းကွာတယ်ဗျာအဲ့ဒီလိုရှိပါတယ်နော်ဒါလေး3ဝင်250အာမင်းကွာတာကြည့်250မေးပါဒီနေ့ဟာအညီခွင့်ရသေးတယ်နော်အော်နေတယ်စိုက်တော့ကြည့်ရတယ်တော့ပါငါညာလောက်ပါတော့ငါလေးလုံးကြည့်အောင်လေဘာဖြစ်လဲမေပတ်စာမှာမပေးရဖြီးလဲကွာစိတ်မဆိုးဘူးလေတက်နိုင်တက်မှာပေါ့တော့ဒါလေးစီးစီးရညီမ250စီးမယ်ဟုတ်တယ်ဟုတ်တယ်ဘာလဲဘလားလဲဒီနေ့ပြောကိုရမာမင်းရလဲ50ခွင့်ရတေးတယ်ဟောခွင့်တေးတယ်တို့ခွင့်တေးတယ်ပြောမင်းအကိုဝယ်တဲ့400နဲ့တခြားစီခွင့်ရတယ်ရှင်လက်ကောက်နော်အော်စေးနော်အော်စေးရှင်လက်ကောက်ဒီဘက်ကကြောက်တာအညို့ပါပဲနော်ကျောကလာအချီတောက်စွာဆိုဟိုလာနော်ခွင်းတော်တော်တေးရခွင်းရတေးရဒါလေးကြာမလားအခုကဘယ်လောက်မှာလဲ300ရမှာ300ရမှာလဲလက်ကောက်လေးကြည့်ပြင်အားလုံးပြည့်ကြည့်ပြင်မယ်နော်လက်ကောက်လေးကြည့်ပြင်အားလုံးပြည့်ကြည့်ပြင်ပါမယ်နော်ရောင်းမလို့ဖြစ်ရဲ့ဟေးညီမဟုတ်ပြီမဲရလေမဲရတဘောအဲ့ဒီလိုဖြစ်တတ်ပါလေကျွန်တော်ကကို့လိုက်ထဲမှာကို့ဖုံးထဲမှာပို့တက်ပြီးမှဒီကျွန်တော်ရှိမှကျရင်3 4 5ယောက်မြောက်လည်းဖြစ်ဖြစ်တတ်ပါတယ်နော်ဒါကတော့လိုက်မှာဝင်နေကြชาไลท์หรือว่าซีเนี่ยมาဝင်နေကြမိတ်ဆိုရယ်ဆိုတော့သိပါတယ်เนาะဘာတိဘလားလဲတခွင်းတခွင်းဟောတခွင်းဟော500 500ဟဲ့လက်တော့ခုံးစစ်ပဲเนาะခုံးစစ်ပဲမိုက်တုံးဝင်းပြောတုံးဝင်းဘလားလဲတုံးဝင်း900အောက်ပါပဲတုံးဝင်း900အောက်ပေါ့ဟာမင်းကလေဒီနေ့ကပြောတော့ဟဲ့ဒီကညီတုံးဝင်း900အောက်ကြိုက်တယ်ပေါ်ရဲလို့300ကောင်းကောင်းကြိုက်တယ်ငါကြီးလောက်ပါလောက်ပါကောင်းကောင်းကြိုက်တယ်ကိုခုံလေးတွေကိုတော့ကိုမင်းကဘယ်မှာမပြရဟုတ်တယ်ဟုတ်တယ်ဟုတ်ပါဟုတ်ပါပြီ300ကောင်းကောင်းတက်ကြတော့ကိုမင်းကြီးလာတော့ကြားရပါပဲအစ်ထားလည်းပါတယ်ဟုတ်လားမိုက်တာပေါ့ဝက်ဆိုက်ကြီးရတော့5 9 5 960 5 9 60တခုအား60 6တက်ပါလား
အဲ5960ပါပဲနော်5960ကျော်ဆိုတော့5960က2ကွင်း66တက်ကတစ်ကွင်းစာရင်းမကြမ်းစာကြီးပြပြီနော်ဟုတ်ပါဘူးဗျာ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 ဟုတ်ပါဘူရှင်မမရဘူးကွာတဲ့ဘာလို့ဈေးကကျွတ်တက်နေရလဲဖြစ်နေရလဲအခုဟုတ်ကဲ့ပါဟုတ်ကဲ့အဲဈေးကလေဟိုတော့ဖတ်ဖြစ်တဲ့လူတို့ပြီးရင်ကျွန်တော် share တဲ့လူတို့ public ကနေဒီကျွန်တော်ရဲ့ like ကနေတိုင်းရိုက်ကြည့်တဲ့လူတွေကပို့ပြီးတော့ဈေးကျွန်တော်ပြောတဲ့စကားကိုဟိုအခုတို့ဒီမှာအယောက်ပေါင်း900ကြည့်ရဆိုရင်အယောက်300လောက်ကကျွန်တော်ပြောတဲ့စကားကို5စက္ကန့်လောက်မြင်ပြီးကြားရတယ်တချို့ဟို200လောက်က3စက္ကန့်လောက်မြင်ကြားရတယ်တချို့အဲ100လောက်ကတိုင်းရိုက်ကြားရတယ်တချို့100လောက်ကနောက်ပါနောက်ကြမှာကျွန်တော်ပြောပြီးတော့ကြာမှကြားရတာမျိုးရှိရနော်အဲ့ဒီလိုရှိပါဗျာဖုန်းပေါ်မှာလည်းမူတည်ရဗျာပြီးတော့အခုတို့ရောက်ရှိနေတဲ့တုံးနေတဲ့ network line ပေါ်မှာလည်းမူတည်တယ်လို့ဖုန်းပေါ်မှာမူတည်ရနေရာ data နဲ့လည်းကွာတယ်ဗျာအဲ့ဒီလိုရှိပါရနော်ဒါလေးတုံးဝင်250ပါမင်းကွာလာကြည့်250မေးပါဒီနေ့ဟမ်အညီခွင့်ရတေးတယ်တော့အောင်လေးစိုက်တော့ကြည့်ရလောက်ပါငါညာလောက်ပါလုပ်ငန်းလေးလုပ်ကြည့်အောင်လေဘာဖြစ်လဲမင်းပတ်စမမပေးရဖြီးလဲကွာစိတ်မဆိုးဘူးလေတက်နိုင်တတ်ပါဘောတော့ဒါလေးစီစီးရညီမ250စီးမယ်ကြောက်လှတယ်ဝေရှယ်ပဲဟုတ်ကဲ့ကိုရှာခဲ့တယ်တလားတစ်ချီလို့တပွင့်မမြင်ရခဲ့တဲ့အရေးပြောမေးကရကိုကြီးကိုထုံလေးပြန်ယူခဲ့လိုက်လေတက်တာအကြိုက်ဟာမီးထိုးရဲ့မိသားမီးမထိုးဒါအမောင်ထဲမှာပြပေးမယ်ပေါ့အမောင်လဲတော့ကိုမီးပြက်နေတဲ့ချိန်မှာတော့မလင်းနေမဲ့အပွင့်မျိုးပယ်လဲလာတယ်တကလက်ခွဲပတ်ချလဲပယ်တယ်ဗျာလားဟိုင်းလားဘယ်ဟာရပပူလေးမှာတရုတ်စာနဲ့တရုတ်စာနဲ့အကူရေလာဟိုင်းပေးပါငကားပပူကြီးတင်ထားတဲ့ profile တင်ထားတဲ့အကူရေနော်ကျွန်တော်ကိုချက်ပေါက်မှာလာပြီးတော့ဟိုင်းပြီးတော့ဖုန်းနံပါတ်လေးပေးပါဗျလူတိတိဖြစ်တဲ့အတွက်ကြောင့်ပါနော်ဒါလေးဘလောက်ခေါ်လဲဗျနားထောင်ကြည့်အောင်တထောင်မှာလားဟုတ်တယ်900ဟုတ်ကြိုက်တယ်ကောင်းကောင်းပေးမယ်ကောင်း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 ကိုကောင်းကောင်းဖြစ်နေရောမယ်နော်အားရအောင်ကြိုက်တယ်ကောင်းကောင်းပေးမယ်ဗျာမလွယ်ဘူးတော့ကိုဒီအပွင့်ကရဖို့မလွယ်တာကိုပတ်စပ်ချီတိုင်းဝယ်လို့မရအောင်ဒီကြောက်ကအနာစာရှင်းဗျာနော်ဘော်ဒီအခြေဆွဲပုံစံမျိုးဘော်ဒီအခြေလိုမျိုးဖြစ်သွားတာအတားတဲ့ကဘော်ဒီဆင်းတော့ရှိတယ်နော်အတားတဲ့ကဘော်ဒီဆင်းတော့ရှိတယ်ဒီကြောက်ကပတ်စပ်ချီတဲ့မိတ်ဆွေဆိုဝယ်ထားရမှာတော့ဒါလေးကကျွန်တော်တို့စကားတင်အပွဲပါဆန်ထားမယ့်အပွဲမျိုးနော်တကယ်ပြတိတိလေးနေရောနော်အကြီးတွေဘာလို့မှလဲကြီးတွေလားအကြီးတွေဝတ်မဲ့စားတိတိမောမောလေးနဲ့မိုက်ပါနော်ဟုတ်လားအဲ့အောက်ကောင်းကောင်းပေးမယ်လေပေးကြည့်ရမလားရှစ်ခုရှစ်ခုကောင်းပါလေ300ကောင်းကောင်းပေးမယ်300ဘာလို့စီးမလဲငါကွေအဲကက်ကက်လေးပေးပါလား190လား300ကက်တယ်နော်ကျွန်တော်900အောက်ဆိုတာတကယ်တမ်း900အောက်ပေးရင်ကျွန်တော်250လောက်ပဲပေးရအခုကအကိုခေလို့စီးမလားစီးကြည့်အောင်ညီကိုတွေပဲဘာဖြစ်လဲနှီးဖောင်ယူငါးဖောင်ယူ200ဖောင်ယူနော်လုပ်ကြည့်အောင်တင်း300အနာစာရှင်းကိုအနာစာလေးတစ်ချက်ပြန်စစ်မယ်နော်ရှင်းနေဗျရှင်းနေနော်အနာလုံးဝပေါ့စွတ်တွက်လေဗျနော်မျိုးတန်းရတယ်ဒါပြန်ပြန်တပွင့်တရာနော်ဒီနားလေးမှာဒီအပွင့်လေးကတော့တည်တည်လေးပဲအဖက်ကလေးပါနော်မမြင်အောင်မီးနဲ့မင်းနဲ့ထုတ်ကြည့်ပါအသားတန်းကြည်တောက်နေရတာမှမီးနဲ့ထုတ်ကြည့်ပါမြင်ရမယ်နော်ဟုတ်ကဲ့ဒါလေးစီးမယ်နော်ဟုတ်ကဲ့ဟုတ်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 အခုဘယ်လောက်စီးမလဲဗျာကိုယ်နဲ့ပိုးလိုက်ဗျာတို့ကမေးတယ်ကဲ320ဗျာ320ကျွန်တော်320ကိုပွဲထည့်ပေးအောင်ပါကျွန်တော်320ကိုပွဲထည့်ပေးအောင်ပါ
ကျွန်တော်320ကိုပွဲထည့်ပေးမယ်တော့ဒီဘက်မှာနည်းနည်းလေးကျွန်တော်တို့ကရှိတော့ဘယ်လိုလုပ်ရအောင်ရှိမယ်နော်320ကိုအစော320ကိုပွဲ9ထည့်ပေးလား